မင်္ဂလာပါရှင်ရန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမအဆုံးနောင်ချိုကြောင့်မဲမိုးကုန်းမြို့နယ်၃ခုမှာတိုက်ပွဲပြင်းထန်နေစေဟု TNL ပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်နောင်ချိုကြောင့်မဲနဲ့မိုးကုန်းစသည့်မြို့နယ်၃မြို့နယ်မှာတအောင်တပ်မတော် TNL နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲဆက်ရှိနေကြောင်း TNL ကဇွန်လ25ရက်ညပိုင်းမှာသတင်းထုတ်ပြန်ပါတယ်တဆင်းနစ်ခုစစ်စင်ရေးအဆက်အဖြစ် TNL ကစစ်ကောင်စီတပ်များကိုဇွန်လ25ရက်မှာတိုက်ခိုက်ခဲ့ရာတိုက်ပွဲအတွင်းစစ်ကောင်စီလက်နက်ကြီးကြောင့်အရက်သားထိခိုက်သေးဆုံးမှုရှိခဲ့ပြီးဒေသခံများလည်းစစ်ဘေးတိမ်းရှောင်နေကြရကြောင်းအသိပေးပါရယ်။မနေ့ကမနက်မှာစစ်ကောင်စီတပ်မှကြောင်မဲမြို့တွင်လက်နက်ကြီးပစ်ခတ်ခဲ့ပြီးကြောင်မဲမြို့ရက်ွက်ရှိရှိလူနေအိမ်ပေါ်သို့ကျရောက်ပောက်ခွဲခဲ့ရာအသက်42နှစ်အရွယ်အမျိုးသားတဦးသေဆုံးကတဦးဒဏ်ရာရရှိခဲ့ကြောင်းဖော်ပြပါရယ်။အလားတူရက်ွက်ကိုရှိအမျိုးသမီးတဦးလည်းကြီးထိမှန်သေဆုံးခဲ့ပြီးပန်ပေါင်းကျေးရွာမှာအသက်14နှစ်အရွယ်နန်းဝံငင်းဆိုတဲ့သူနဲ့နာအိုက်ခန့်ကျေးရွာရှိချက်ချန်ဆောင်အမျိုးသားတဦးလည်းကြီးထိမှန်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ပါတယ်။မနေ့က DNL ရဲ့စစ်စင်ရေးတွင်စစ်ကောင်စီတက်ဆွဲရနေရာတချို့သိမ်းပိုက်နိုင်ကြောင်းဒေသတွင်းသတင်းဌာနတချို့ကဖော်ပြထားတော့လဲ DNL ဟာမနေ့ကညထုတ်ပြန်ချက်မှာတော့ဖော်ပြမထားပြီး DNL ပူးပေါင်းတပ်များကနောင်ချိုရဲစခန်းစီးရုံနဲ့တိုးဂိတ်တို့ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးကျောင်းမဲမြို့နေငင်းချင်းဟီကုန်းကိုလည်းညနေပိုင်းမှာသိမ်းပိုက်နိုင်ခဲ့ကြောင်းဒေသအခြေဆိုင်ရွှေပြည်မြေသတင်းဌာနကဖော်ပြပါရယ်TNL ပြောရေးဆိုခွင့်ရှိသူလွင်ရီဦးထံဆက်သွယ်မေးမြန်းရာမှာတိုက်ပွဲသတင်းအသေးစိတ်အခြေအနေများမသိရသေးကြောင်းမနေ့ကညပိုင်းကပြောပါရယ်အခုချိန်ထိရတဲ့သတင်းအရာဆိုရင်တိုက်ပွဲကပြင်းထန်နေသေးတယ်ဟုလွင်ရီဦးကပြောပါရယ်စကန်းသိမ်းရတဲ့သတင်းတက်လာခြင်းမရှိဟုလည်း၎င်းကဆိုပါရယ်ယခုစစ်စင်ရေးတွင် TNL နဲ့အတူတိုက်ပွဲဝင်လျက်ရှိကြောင်းတော်လှန်ရေးတပ်ဖွဲ့ဝင်အချို့ကအသိပေးထားတော့လဲ TNL ဘက်ကစစ်စင်ရေးမှာမြေတီတပ်ဖွဲ့များပါဝင်သည်ကိုထုတ်ဖော်ပြောဆိုခြင်းမပြုပေ။ကြောင်မဲမှာတော့ဒေသခံလူထုတွေကရှောင်ပြေးသွားတာတွေ့ရတယ်။မနေ့ကတိုက်ပွဲမှာအရက်သားနှစ်ဦးသေဆုံးသွားတာမျိုးရှိပါတယ်။ထိခိုက်ဒဏ်ရာရတာလည်းရှိတယ်ဟုလွေးရီဦးကပြောကြားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြင်းမှုမြို့နယ်မှာချင်းနီကရင်တန်းကိုလုံခြုံရေးယူပေးနေတဲ့စစ်ကောင်စီတပ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်မှုတဦးသေဆုံးပြီးရှစ်ဦးဒဏ်ရာရတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းမြင်းမှုမြို့နယ်မှာချင်းနီကရင်တန်းကိုလုံခြုံရေးယူပေးနေတဲ့ကျန်းဖက်စစ်ကောင်စီတပ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ရာတဦးသေဆုံးပြီးရှစ်ဦးဒဏ်ရာရရှိခဲ့ကြောင်းပိကုတ်ဒရုန်းတင်မြောင်းအဖွဲ့မှတာဝန်ရှိသူတဦးကပြောဆိုပါရယ်။ဇွန်လ24ရက်မွန်လွဲတနင်္ဂနွေကမှမြင်းမှုမြို့နယ်မုံရမန္တလေးကားလမ်းတစ်လျှောက်မှာချင်းနီရင်တန်းကိုလုံခြုံရေးယူပေးနေတဲ့ကျန်းဖက်စစ်တပ်ကင်းမုံကိုတော်လှန်ရေးတပ်ဖွဲ့များကဒရုန်း6စီးဖြင့်ဘုံသီး7လုံးခြေချတိုက်ခိုက်ခဲ့ကြောင်းသိရပါရယ်။ရင်တိုက်ခိုက်မှုတွင်ကျန်းဖက်စစ်ကောင်စီတပ်သားတဦးသေဆုံးကစစ်တပ်ဘက်မှဆေးမှုအပါဝင်10ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါရယ်။အဲ့ဒီတိုက်ခိုက်မှုကိုစစ်ခွေးတကောင်တည်တဲ့ရှစ်ကောင်ဒဏ်ရာရတဲ့ဒရုန်းနဲ့စီအဲရာဖြစ်ခဲ့ပေမဲ့ကျွန်တော်တို့အထူးကိမရှိစုခွာနိုင်ခဲ့တယ်ဟုပိကုတ်ဒရုန်းတင်မြောင်းအဖွဲ့မှတာဝန်ရှိသူကပြောပါရယ်။အဆိုပါတိုက်ခိုက်မှုကိုပိကုတ်ဒရုန်းတင်မြောင်း MD ရဲ့ကြားခင်စိန်စကိုင်းခန့်တပ်ရင်းတက်ခွဲသော Black Eagle MMU မျိုးသား Special People Defense Force Justice Wara Force မိုင်းမင်သားနဲ့ Standard Revolution Force SRF MMU အဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါရယ်။ဆလတ်တင်ဆက်ပေးမယ့်တရင်အကြောင်းကတော့တာချီလေးမြို့မှာတရုတ်နိုင်ငံသား80ခန့်ထပ်မံဖမ်းမိတဲ့တရင်အကြောင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်အရှေ့ပိုင်းတာချီလေးမြို့နယ်မှာဇွန်လ24ရက်နေ့မနက်ပိုင်းကအထောက်ထားမဲ့တရုတ်နိုင်ငံသား80နီးပါးကိုစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့နဲ့ပူးပေါင်းအဖွဲ့တွေကဖမ်းဆီးမိခဲ့တယ်လို့မြို့ကန်တွေကပြောပါရယ်။တာချီလေးမြို့မဲခေါင်ရက်ကွက်လေးလမ်းမှာရှိတဲ့နှစ်ထပ်ရင်အတွင်းကနေဖမ်းမိခဲ့တာလို့ဆိုပါရယ်။လက်ရှိမှာတော့ဖမ်းဆီးထားသူတွေကိုစေခန်းဟောင်လေးရက်ကွက်မှာထိန်းသိမ်းထားတယ်လို့လုံခြုံရေးရမည်မဖော်လို့တဲ့တာချီလေးမြို့ကန်တဦးကပြောပါရယ်။တာချီလေးမှာကလောင်းကစားမြို့လို့ဖြစ်နေတာမနေ့ကမနေ့ကမနေ့ကမနေ့ပိုင်းမေခေါင်လေးလန်းကမိုးတောက်ကျဲဦးဆိုင်ဆိုင်အိမ်ကလေတရုတ်80လောက်ကိုရဲတွေပြည်သူစစ်တွေကဝန်ဖန်သွားတာအိမ်ကအိမ်ကြီးအိမ်ကောင်နှစ်ထပ်အိမ်အဲ့ဒါကိုဝန်ဖန်တာသူတို့မှအထောက်ထားလည်းမရှိဘူးကြားဖြန့်လုပ်တဲ့သူတွေလို့လည်းပြောကြတယ်နောက်ဆက်တွဲတော့မသိရသေးဘူးဟုဆိုပါတယ်ဒီကိစ္စနဲ့ပတ်သက်လို့တာချီလေးမြို့မှရဲစခန်းနဲ့ဟောင်းလိမ့်နယ်မြေရဲစခန်းကစခန်းမှုတွေကိုသတင်းဌာနကတယ်လီဖုန်းနဲ့ဆက်သွယ်ပေးပေမဲ့ဖြေဆိုဖို့မအားလက်သေးကြောင်းပြောဆိုပါတယ်
ဒါချင်းလေးမျိုးမှာပြီးခဲ့တဲ့ရက်ပိုင်းကလည်းအွန်လိုင်းငွေလိမ်ကိုင်းကြားဖြတ်တဲ့ဆက်ဆက်ပြီးတရုတ်နိုင်ငံသားတရ၅၀ကိုဖမ်းဆီးခဲ့တယ်လို့တရုတ်ပြည်သူလုံခြုံရေးဌာနရဲ့ပြောကြားချက်ကိုကိုကပြီးစင်ဝါသတင်းဌာနမှဇွန်လ၁၉ရက်ကဖော်ပြခဲ့ပါတယ်။စစ်ကောင်စီကပြီးခဲ့တဲ့ရက်ပိုင်းတွင်အွန်လိုင်းငွေလိမ်ကိုင်းနဲ့ပတ်သက်ပြီးဒါချင်းလေးကနေရာဆဲကူကိုစီးနင်းဖမ
ngay lâu đề, tiêu nâng ngay ta ngã tàu nì ba, lý tàu cổ ràng gô phán xì bì, tiêu nâng ngay bà gô lê bèo bì gây lê lô tiêu bì tư lông chông y huynh chí thà nà gà bèo sô thà chào tì xì à bà rì. Sẽ là trên xe bì mẹ thịnh chào ngà rô, lưu gông gù mù sô hoa dông xin tông nì à mà, nhà mà nâng ngay xa xì nì rè thịnh ngô trên xe bì bà mê. Nhà mà nâng ngay hà, lưu gông gù mù tài phía yì mà, bù bà bà huyên sang viên mù mì xì rè, sô hoa dông nâng ngay xin tông nì à mà xa xì nì chào, America nâng ngay chai huyên dì thà nà yì, xong là nà xà lì à nì gà thô bìa nì, nà thao nà xà lì gù nì, lưu gông gù mù sáng yà nì bà lì xin khai xà mà phò bìa thà bà rì. Nhà mà nâng ngay hà, lưu gông gù mù bà bìa yì sang viên mù xà nô nì gù, bà bì mì tà lù tì tà thên xà rì chô bàn sang viên mù rì mì xì kè bù lù sô bà rì. Đà bì, lưu gông gù mù nì ạ dà mà lù tà xì khai mù rì mà, xô yà gù rì bà huyên bà tà nì rì nâng ngay xà tàu nâng ngay xì yên nè mà lì, nhà mà nâng ngay ngô thê tuyên phò bìa kè bà rì. Nhà mà sẽ đá hà, kà lì sẽ tà rì sàn lè sù sàu nì tà lù, kà lì tà ngay nè dê yào bì tù rì gù ạ dà mà lù tà xì khai nà rì, xà xì nì rì lù sô bà rì. Lưu gông gù mù bà bèo yì tì tà thèn xà rì chô bà mù mì xì kè bì mì, lưu gông gù rì lù tàn tì à xì tù rì gù, sông dân sà xì yì dù rà nè tì bì nhà bì mù rì sàu yà nì rì chào, sè gàu xì gà tìm bìa kè rì lù bò bìa bà rì. Nè thao nè sà tà kù nì sè tà à nà tìm bì nà, nè ngà tù ngò bì rì bà khà rì chào, lưu tông tàn chò, nì yà sông khóa trà bì nì à bì, ẹ rì lù rì hà, lưu gông gù khà yà nà nè ẹ nì xì nì rì lù sù bà rì. Nhà mà nâng ngay hà, nà thao nà sà tông gù nè kà lì, lưu gông gù mù tài phía yì mà bà huyên sàu yà mù mì xì rì, ạ sù hà dông nâng ngay xin tông nì à mà phò bìa khen kè yà rà bà. Lưu gông gù mù sà yà, nè bè lì xin khen giá gù, gà bà tì à xì xà xì nâng ngay ngà lưu gông gù mù chè nì rì gù, sà xì lì lạ bì, America nâng ngay chai huyên dì thà nà gà, nì xin thô bìa nà phía chào tì xì à bà rì. Sẽ là trên xe bì mẹ thịnh chào ngà rô, hành kinh tà bò tù nì chà mà, xin khó mù rì xì nì chào, TNL bìo rì thịnh gù trên xe bì bà mì. Tàu thị tà trên xe cao xì gà lên nè chì bì khai tài khai tà rì. Lì chào tài khai tà rì gù, chân yì em nhá bìa lù nì ra chào, hành kinh tà bò tù nì chà mà, xin khó mù rì xì nì chào nè. Tà bò tù nì chà gù, bìa tông tà yà mẹ bông xèm phì nì rè lù, bù châu trà phong chò gà bìo lại bà rì. Tàu bì rì xì yì nà ngay yì chì nì rì nè bà tà bì, TNL gà bù châu trà phong chò yè bìo chà chè yù tàn gù, xong là nà xà lì yà nì mà thúc bìa yà mà thè tuyên bìo sù thà rà bà. Tàu thị tà bì, kì yì nì kì yì xà khai kì chè nè. Nhà đề tạo bảo vệ, nhà mà nâng ngay anh em à, trái quay đi bình thả là bì mưu rì nè mà yô, nìa anh em bia mà bà, sẽ gạo xì yê yê sẽ chân châu mù rì đô là nì ra chào, hành kinh tà bó trù nhì chè gô, sẽ gạo xì nì nè, lái nà nài bà mà la sù ra sù yên chào lì, chào mưu tà lùm yào yì trầm rô, TNL trùy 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 yì mù chô, bố châu trà phong chô gà bèo bà rì. TNL bèo sù chà nè bà tà bì, sẽ gạo xì bèo yì sù gân xì tù, bố châu sò mìn thông gô, tà rinh thả nà gà mìm nhàn bù phong sạc kè bì mì, lè khèn phì sù ra mì xì bà vù. Điều nâng ngay yê. Chào mừng xây dựng bùng yà, xây cao xì nế, nhìn nàm hà mê tông vệ rù tiêu nàng ngay cú mềm yô mà, tuy sống xuyên nế bì cháy ếp chì yếp hù tà bó trù kê rì, hành kinh tà bó trù nhì chè gô, zon la sà tiên nì kà, lè mẹ yì thù kê chà rà phía cháu tì xì yà bà rì.